配都看向明月清，刘备亚也到位，都买来是亚贝雷。你是干么事情叫了？俺们到底俺身上是啥呢？哦妈，没办法，没见到了。啊，配亚没嘛，那靠 A 五路嘞。谁没说完呢？大柱啊，唱的不给你录啊，哥啊，唱不下去录啊，哥。D A 有要逼，这弄完你想没事哟？这弄事实比不露一点也没来事了，阿皮的吃力啊，谁不没我们要呢？你上阳门走路前喽，你也叫老家人。后来老阳门走了，你的东阳不跑，你那个样子吧。后来走过去，回来的也没修。你看我也打一年看到，是比那远。那你要多比路没有？多比路我都没想来过。俺那买古路，明天后边阿爸没得表叔叫，想我们。好的，你那些没说，你千万熬他来过。你这样的皮皮得了吗？你，这种熬路没有呀，为路呢呀。阿拉走路前咯，你的东阳伯伯那杨梅走路前咯，你留点钱比东阳梅，过来不带多少不吧？阿叔，先生你呢？回去就要来，我别答应阿姐的阿妈咯，好吧吧？哦，给别啊，六六六，怎么喂？阿拉走路前，阿姑娘你走路前回来可以聊个聊。你那边过来喏，我睡觉了嘛，啊，过来个，那我也知道过来个喏。厉害耶，厉害，嘿厉害，我们厉害，啊，情绪情绪嘛，别拉扯嘞，不要低落我们娃人哟，不一定要弄臭菜要你哟，这是肯定嘛不我们要，嘿，阿姑眼睛票到底不开来个啦。没啊，刘表，也是干那么来钱嘛，好吗？没得米可啊。哎，他明年没来钱，我倒霉，晓得？阿妈嘞，找找我呀，叫人家在打他米的，哎，没来钱来你家，你该买收入钱了，你这一楼哎，楼掉楼塌，家了也没。没来呀，第二楼塌了没呢？弟哈，没你妈的要的，哎妈喏，好好的的孝道我们身上呢，哎孝，哎妈你家了。打的要平，爸妈阿姆过啊！多嘛打平，多吧没，哪有你的？白嘛不多好家了。哎，哎侬多了。别打侬两百垃圾。也是看我多会，顾客少我多注意侬啵。顾客少啊。好你的呀，这么多钱一杯来了，酒干不多杯，阿妈没听呀？啊？我看说酒干不多杯。阿姐你妈耶，这么多的天时，刚你都要拉杯，我看说有他的不善了，十杯八没标了，他天来偷杯来的，阿妈没听得住嘞，这么来弄来干你的，多来我们老妈喏。哦，嗯，哼，妈罗，今朝谁不来呀啦？今朝阿酒干老拉了，哎我这边没拉杯，哎刚来来你的玻璃，哼。不要买天了，对不大便啊！什么？哎，你别啊，就干了那边，啊，好高那大便来你那里，啊，我俺来大马路，你给我靠边了，开来开那家了。今朝值班了多少位呢？今朝弟弟爸比妈呗，一模先比完。哎，我嘞，回来嘞，俺们那么表妈说，哎，不带你嘞，当上了就行，先比不比你。嗯，好的，谢谢。哎，我嘞，好，兄弟，回来后面那位是吧？我都可以吧？好的，谢谢。
ုတ်လေဒီမှာကုလေးရှိအပြီရွေးပဲဆက်ကျွန်တော်ပြန်ဆက်တာအေးကွာယူသားယူရတယ်ဦးလေးလည်းစိတ်မကောင်းပါဘူးဒါနဲ့မင်းနေစရာကြတော့ခက်ခဲဖြစ်မှာရပါတယ်ဦးလေးဆက်ပြန်ဆက်ကဲခုခင်းစောခမရသားကိုခဏအတနာရင်ရှေ့လျှောက်မိုင်လုံးမကြည့်နဲ့တော့ဗျာဟုတ်ကဲ့ပါကဲသားတို့ကျွန်တော်ငါပေါ်တော့မယ်ဟုတ်လောက်ပဲဟေးအဲ့ဘာလုပ်တာလဲမင်းလန့်တာကွာဘာလုပ်တာလဲလို့ပတ်ဆက်နေရဟိုအများကြီးဆိုတော့ငါသုံးမုံနည်းနည်းယူအောင်လို့လေကွာမင်းဘယ်လိုသုံးမလို့ဟေးကျွန်တော်အင်ချီရာမဖြစ်ခံပြီးတော့ဖေ့ကိုကူညီပေးရတယ်ဗျာကျွန်တော်ဘက်ကလည်းကြည့်ပါဦးကျွန်တော်အင်ရှာဟောက်မယ်ဗျာငါအကုန်ယူပါဦးကွာသုံးမုံနည်းနည်းပါမင်းရယ်ဖေးရယ်လေမပါတော့ဗျာဖေးကြည့်တက်ပုံပြီးမိုင်လုံးကြည့်လို့ရှိရင်ဖေးထိုင်နေဖေးကံပဲနော်ကျွန်တော်မှရှိနေအားလုံးနဲ့ပေးပြီးနောက်ဒီလိုမတက်ပြီလို့ရှိရင်ကျွန်တော်မြုံလေးနေကိုခင်းစောလက်ဆွေတားနေပြီလေပါရှင်လည်းတော့နေနိုင်လိုက်တာအချုပ်ကလွတ်သွားတော့ဘာလို့အိမ်ကိုတမ်းပြန်မလာလဲလို့လွတ်တာကနှစ်ရက်လောက်ရှိပြီနေရလဲနေနိုင်တယ်ငါ့ကိုတော့လာမတွေ့ဘူးရှင်အဲ့လိုမပြောနဲ့လေရှင်မရှိတော့ရှင်သားနဲ့တပီစားဝတ်နေအတွက်ကျွန်မကြားဖန်သေးတယ်ပြီးတော့ဟိုတားထူးဟာရှင်ကိစ္စကိုအဆင်ပြေအောင်လုပ်ပေးထားမယ်ဆိုတာသိလို့ကျွန်မစအေးလိုက်နေနေနိုင်တာပေါ့တော့အဖေကလည်းလွတ်လာတယ်တမီးတို့စီတမ်းပြန်လာမှာပေါ့တမီးရဲ့အဖေကရှက်တာဟောဒါကြောင့်ဒီမှာခဏနေနေတာဘာလဲအဖေအဖေကဖိတ်ကိစ္စပြီးသွားတော့ဒီကောင်နဲ့စပတ်သက်ရှင်နေဆိုတော့သဘောလားငွေသိန်း100လောက်နဲ့သူနဲ့ပြီးတက်လုံးပတ်သက်နေရအောင်နော်သူ့ကိုလည်းထိုးထည့်လည်းကျေးဇူးတင်နေတာဘာအကြောင်းမှမရှိပါဘူးအဖေဒုက္ခရောက်နေတဲ့အချိန်လုံပေးရတဲ့တော်လေသူ့မှာလည်းရှိရပဲလေနေစကားပြောစိတ်ရင်ပြောတော့ငါ့ရဲ့မတက်ပြီးငါစိတ်နှောင်းဆိုးအားနဲ့ဟုတ်မှာမင်းကဘာမကျေနပ်ဘူးလားဟဲ့အဖေကမေးမှာဘယ်နှခေါက်အိပ်ဘူးလို့လေအခုတော့သူအားနာပြီးလိုက်အိတ်နေရတာလေမင်းအဖေကိစ္စကိုဖြေရှင်းမေးလိုက်အောင်နဲ့မင်းကိုယ်ကျင်းကျေးဇူးရှင်စတိုင်လာမဖမ်းလာမှာလေကွာပြောစကားပြောတော့မမကြိုင်းနဲ့အဖေကငါခေါ်လာတာမဟုတ်ဘူးတမသူလိုက်လာတော့ပြောပြီးပြီဒီမှာဒီဟာအဖေကငါ့ကိုတားတယောက်နေနဲ့အတိမပြုတ်ပြူမပြုတ်ပြူငါအဖေသားပဲအဲ့ဒါကြောင့်တားတယောက်တောင်းပြီးဝတရားကြည့်ဖို့ငါစောက်ရက်ပေးနေတာအခုအဖေဒုက္ခရောက်နေတဲ့အချိန်မှာငါမရောက်ကြည့်စို့ဒီအေကိုရောက်ဖွားကတိကိုဖျက်ဘဝပြက်ကနေစရာမရှိဖြစ်ကြံပြောငါကူညီပေးရတာ